မြန်မာနိုင်ငံအတွင်းကနေရာတချို့ကဒီနှွေစပားစိုက်ခင်းတွေမှာရေခမ်းချမှုတွေဖြစ်ပေါ်နေတာကြောင့်တက်တန်းလူနှွေစပားမျိုးတွေကိုသာစိုက်ပျိုးကြဖို့လေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝန်ကြီးဌာနကအသတိပေးထားပါတယ်။ရာသီဥတုဖောက်ပြန်မှုကြောင့်စပားမျိုးပျက်စီးမှုတွေကြုံတွေ့နေရပြီးတော့ဆန်ရေသွေးကျဆင်းတဲ့အတွက်ဈေးကွက်ထဲမှာလည်းထိခိုက်မှုတွေရှိနေတဲ့အကြောင်းမြစ်မခသတင်းအေဂျင်စီကကိုကောင်းမြဖြူကသတင်းပေးပို့ထားပါတယ်ရှင်။အင်းညိုရာသီဥတုကြောင့်နှွေစပားစိုက်ပျိုးသူတွေအနေနဲ့လေယာမြေတွေမှာရေခမ်းချမှုအန္တရာယ်တွေဖြစ်ပေါ်လာမှာကိုစိုးရိမ်မှုတွေရှိနေကြပါတယ်။မြန်မာနိုင်ငံနေရာတချို့ကနှွေစပားစိုက်ခင်းတွေမှာရေခမ်းချမှုတွေဖြစ်ပေါ်နေပြီးလေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝန်ကြီးဌာနကတော့ဒီနှစ်နှွေစပားစိုက်ပျိုးသူတွေအနေနဲ့တက်တန်းလူနှွေစပားမျိုးတွေကိုသာစိုက်ပျိုးကြဖို့ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံစံစပားကုန်သည်များအသင်းအတွင်းရေးမှုဦးတန်းဦးကတော့နှွေရည်ဒီမှာစပားစိုက်ပျိုးမှုနဲ့ပတ်သက်ပြီးကြုံတွေ့ရနိုင်တဲ့အခက်အခဲကိုအခုလိုပြောပါရစေ။နောက်ကျတဲ့စပားရဒီအောင်ငမဲ့အောင်ရေခေါ်တာပေါ့နော်ရေပေးသွင်းတဲ့ဓာမီဝစာကျွေးတဲ့အချိန်မှာရေမရှိဘူးပေါ့ရေတခန်းချောက်အန်ဒီနော်အပူကများလာရေတခန်းချောက်မြေချောင်းအဲ့ရိုင်နေရေတင်လို့မရတော့ဆိုဒါဆိုရင်ငုတ်တုတ်မိပါတယ်နောက်ကျတဲ့ကောင်တွေကတော့စိုးရိမ်စရာရှိရေပေါ့နော်အဓိကကတော့နေပူတယ်ရေခန်းတယ်ရေမရတော့ဆိုຫນွေရຫນွေစပားဘာမှနောက်ထပ်ရှင်တန်ကြီးထွားလို့တေးတေးတယ်မလို့တော့အင်းညီရတဲ့လူကြောင့်ခြေရှားပါလာနိုင်တာနဲ့ပတ်သက်ပြီးလယ်သမားတွေအတွက်အစိုးရကသတိပေးကြေညာချက်တွေအပြင်ဘာတွေလှုပ်ဆောင်ပေးတင်လဲဆိုတာကိုလည်းဦးတန်းဦးကအခုလိုပြောပါရယ်အခုလဲရှိရမှာအဲ့ကတော့ဒီရာသီဥတုနဲ့ပတ်သက်လို့ဒီတောင်သူတွေကိုကြိုတင်ပြီးတော့အသိပေးတာတော့ဟိုပါပေါ့လှုပ်ဆော်တာတော့ပဲအခုလုံနိုင်တယ်တကယ်တမ်းဒီသဘာဝဘေးရန်နေဖြစ်လာလို့ရှိရင်တော့ဖြစ်ပေါ်သွားတဲ့ဆုံးရှုံးမှုကိုပဲပြန်ကယ်ပေးလို့ရအခုကြိုတင်ကောက်ွယ်လို့ဘာမှမရနံပါတ်တစ်ခုရှိတာတော့ဒီမြေချောင်းအိုင်နေရေတွေပေါ့နော်တရားစနစ်တကျလိုအပ်ထားတဲ့ပို့ပြီးတော့ဖြုံးပစ်ထားမျိုးတွေပါတယ်အဲ့ဒါတွေကိုတော့အခုအချိန်မှာတောင်ရှိတဲ့လူတွေအနေနဲ့ဒီအောက်ခြေတွေအထိဆင်းပြီးတော့တောင်သူတွေသဘောပေါက်နားလည်တဲ့အနေထားကြီးလုံးဝနိုင်ငံပိုကောင်းတယ်ရာသီဥတုဖောက်ပြန်မှုကြောင့်အခုအချိန်မှာစပားမျိုးပျက်စီးမှုတွေကြုံတွေ့နေရပြီးဆန်ရေသွေးကျဆင်းမှုတွေရှိလာတဲ့အတွက်ဈေးကွက်ထဲမှာလည်းဈေးနှုန်းကျဆင်းမှုတွေရှိလာတယ်လို့ຫນွေစပားစိုက်ပျိုးတဲ့ကိုစိုးထွန်းကအခုလိုပြောပါတယ်။ရာသီဥတုမှန်တဲ့အခါကျတော့စပားတွေကဒီပေါ်တုတ်ဖြစ်သွားပြီးထွက်နှုန်းတွေတအားနေသွားပြီးတော့အော်နဲ့ကျွန်တော်တို့လယ်သမားတွေမှာနင့်လာတာပေါ့နော်။နင့်လာတဲ့အခါကျတော့ဒီကုန်သိတွေကတအားမြောက်သွားတာပေါ့။အဲကျွန်တော်တို့ကအခုခင်းဒီရာသီဥတုမှန်တဲ့အခါကျတော့နှစ်လဝက်စပားတွေအညာသားစပားတွေစိုက်တယ်ပေါ့နော်။စပားမျိုးတွေပြက်စီးလာပြီးဆန်အေးအသွေးကျဆင်းလာတာကြောင့်နိုင်ငံစတင်ပုံမှုဈေးကွက်မှာစံစည်းနှုန်းကျဆင်းမှုတွေဖြစ်ပေါ်လာနိုင်တယ်လို့အယောင်းဝယ်ဈေးကွက်ကလည်းအရင်ကထက်ပိုအေးလာနိုင်တယ်လို့ဦးတန်းဦးကအခုလိုသုံးသပ်ပါတယ်။ဒါပေမဲ့မနေ့ကတင်ပို့တဲ့စံပမာဏနဲ့ဒီနေ့တင်ပို့တဲ့ပမာဏကအများကြီးလျော်နေတယ်။ဒါပေမဲ့အခုຫນွေပေါ်မှာရေမိုးလက်ကျန်ရေနောက်မူဆလန်းကျောင်းဈေးကွက်အခြေအနေရေအိုဘာစီးသမားပြည့်သွားမဲ့ကိုဓာတွေဒါဆိုရင်ဒီကာလမှာຫນွေစံလည်းအထားမခံလာလို့ရှိရင်မွတ်ချပါနောက်ပြီးတော့အကျိုးအကျေး quality ကလည်းသူကအကျိုးတက်တယ်။ဒီခုအန်နီညိုကြောင့်ညွေစပားအရာတွေပေါ်တဲ့အရာတွေမှာနေပြင်းမယ်။နေပူရင်ဆန်ရဲ့သဘောကကျိုးတယ်။ကျင့်ကြည့်တယ်ပေါ့နော်။ကြည့်ပြီးဆိုတာနဲ့ quality နဲ့ quality နဲ့နဲ့ဈေးကအလိုလိုကျပြီးသား။အဲ့တော့ညွေစပားကဈေးကိုချမယ်။နောက်ဝယ်လူကလည်းအာမပါဘူးဆိုရင်ဆန်ဈေးရာဒီ3လပိုင်း4လပိုင်း5လပိုင်းလောက်အထိရတော့ဒီလိုပဲအေးအေးရှော့ရှော့နဲ့သွားမယ်။မြန်မာနိုင်ငံအနေနဲ့နှစ်စဉ်ဒီစပားစိုက်ပျိုးတဲ့အခါစရက်120ရှိတဲ့ပလဲသွဲမနောတုကစရှိတဲ့စပားမျိုးတွေကိုပုံမစိုက်ပျိုးခဲ့ပေမဲ့ဒီနှစ်မှာတော့လူစပားစိုက်ခင်းတွေပျက်စီးဆုံးရှုံးမှုနည်းစေဖို့တောင်သူတွေအနေနဲ့တက်တန်းလူတီးထက်ရင်စပားမျိုးတွေကိုစမ်းသပ်စိုက်ပျိုးနေကြပါပြီ။တော့ကောင်းမြတ်ပြောပါ။မြမကသတင်းအေဂျင်စီကနေဒီဟိုကိုသတင်းပေးပို့လိုက်တာပါ။